ယဟန်မင်းကြီးယုံမှာ Monsignor Andrea မှမိခွန်းပြောကြားပေးခြင်းဖြစ်ပါတယ်ရှင် Good afternoon, everybody. I'm so sorry, don't speak your lovely language. So Father Robert helped me to translate my speech. Thank you for inviting me to visit this university. I cordially greet all of you. I would like to thank the President, Professor Mr. Joseph Wing Leng Loko, for the words so welcome, and I wish you all the best for the work and mission of the university. I would also like to greet His Excellency Bishop Alexander Pyeoncho, Bishop of Bia, and others academic authorities. I greet in particular all of you who are receiving your diploma certificate. This is a special day for you. For me, it is a privileged opportunity to participate in this event. I'm pleased to share with you and with all members of the academic community the joy of your achievement. အားလုံးမင်္ဂလာညနေခင်းပါဒီတက္ကသိုလ်ကိုကျွန်တော်ကိုဖိတ်ခေါ်တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးကိုလှိုက်လဲစွာနှုတ်ဆက်ပါတယ်ကြိုဆိုဖိတ်ခေါ်စကားမကြားပေးတဲ့ကျောင်းကြီးဦးကျိုးဆက်ဝင်းလိုက်ကိုကျေးဇူးတင်ပါတယ်ဒီလိုရဲ့အလုပ်ကိုင်တွေနဲ့ကျောင်းတော်ကြီးရဲ့သာသနာပြုလုပ်ငန်းတွေအတွက်စုမုံကောင်းတောင်းပေးပါတယ်လေးစားရပါတော့ပြီးဆရာတော်အလက်ဇန္ဒာပြုံးချုံနဲ့ဒီကျောင်းတော်ကြီးမှာတာဝန်ရှိသူများအားလုံးကိုလည်းနှုတ်ဆက်ပါတယ်အထူးသဖြင့်ဒီဘွဲလက်မှတ်လက်ခံယူကြမဲ့သူများအားလုံးကိုလည်းနှုတ်ဆက်ပါတယ်ကျွန်တော်တို့ကတော့ဒီခန္ဓာမှာပါဝင်ခွင့်ရတာဟာအင်မတန်ထူးခြားလာတဲ့အခွင့်အရေးတစ်ခုပါပဲအခြားသောအလုပ်ကိစ္စလေးတွေရှိနေသေးတဲ့အတွက်ကြောင့်ဒီခန္ဓာလေးကနေစောစောလေးပြန်လဲထုတ်ခွာသွားရမှာမို့လဲစိတ်မကောင်းဖြစ်မိပါတယ်ကျွန်တော်တို့ရဲ့အောင်မြင်မှုကိုတင်တို့ရဲ့တက္ကသိုလ်မိသားစုဝင်များအားလုံးနဲ့အတူပါဝင်ခံစားခွင့်ရတဲ့အတွက်ကျေနပ်အားရမိပါတယ် I think you know well that this point or arrival is the beginning of a new journey in your life. The most important thing to take the responsibility in life is to have a clear sense of what we do for the common good. For this reason, good education and academic training of the new generations is a primary requirement for the life and development of the society. ဒီအဆင့်ကိုရောက်လာခြင်းဟာတင်းတို့ဘဝခရီးအတစ်တစ်ခုရဲ့အစဖြစ်တယ်ဆိုတာကိုလည်းတင်းတို့ကောင်းကောင်းနားလည်သဘောပေါက်ကြမယ်လို့ယုံကြည်ပါတယ်ဘဝမှာတာဝန်ယူတတ်ဖို့အတွက်အရေးကြီးဆုံးကဘာလဲဆိုရင်အများကောင်းကျိုးအတွက်ငါတို့လှုပ်ဆောင်နေရတဲ့အရာရဲ့အတိတ်ပဲကိုရှင်းရှင်းလင်းလင်းသိဖို့လိုပါတယ်ဒါကြောင့်ကောင်းသောပညာပေးခြင်းနဲ့မျိုးဆက်သစ်များကိုလေ့ကျင့်သင်ကြားပေးခြင်းဟာဘဝအတွက်နဲ့လူဖွဲ့စည်းဖွံ့ဖြိုးတိုးတက်ရေးအတွက်အခြေခံလိုအပ်ချက်တစ်ခုပဲဖြစ်ပါတယ် Today more than ever, the university must be experienced in the context of today's challenges. It cannot be the place where everyone thinks for themselves. Of course, everyone must commit themselves to their own growth. But this happens if you grow up together, if you think of your life in connection with the whole world, with the great human family. Then you will understand that life is a great vocation to build the common good. At this present time, the great good that the world needs is peace. No one is exempt from this task. We are all called always, and not only in difficult times, to be peace builders. Recently, I was struck by the words spoken by Pope Francis at the Catholic movement of communal liberation in Rome. The Pope said, I invite you to accompany me in the prophecy for peace Christ, Lord of peace. The increasingly violent and belligerent world really frightens me. I tell you truly, it frightened me. We are living through a piecemeal world war. There are conflicts in many parts of our planet which threaten
the future of entire generations. ဘယ်ခေတ်ခါနဲ့မှမတူတဲ့ဒီကနေ့ခေတ်မှာဆိုရင်တက္ကသိုလ်တွေဟာဒီနေ့ခေတ်ရဲ့စိန်ခေါ်မှုတွေကိုကြုံတွေ့ခံစားရပါလိမ့်မယ်။တက္ကသိုလ်ဆိုတာကိုယ့်အတွက်ကိုစဉ်းစားရမယ့်နေရာမဟုတ်ပါဘူး။အယောက်စီတိုင်းဟာမိမိရဲ့တိုးတက်ဖြစ်ထွန်းမှုအတွက်တန်တိတ်တန်ချထားရမယ်ဆိုတာလည်းမှန်ပါတယ်။ဒါပေမဲ့ဘဝမှာတိုးတက်အောင်မြင်ဖို့ဆိုရင်သူတစ်ပါးနဲ့တူရှင်တန်ရပါလိမ့်မယ်။သင်ဟာသင်ကိုသင်ကြီးမားလာတဲ့လူသားမိသားစုဖြစ်တဲ့ကဘာတစ်ခုလုံးနဲ့ဆက်ဆက်စဉ်းစားမိပြီဆိုရင်ဘဝရဲ့ကြီးမြတ်တဲ့ခေါ်တော်မူခြင်းဟာအများကောင်းကျိုးကိုတည်ဆောက်ဖို့ဖြစ်တယ်ဆိုတာသိလာပါလိမ့်မယ်။အခုလက်ရှိချိန်မှာကဘာကြီးလိုအပ်နေတဲ့ကြီးမားတဲ့ကောင်းမြတ်ခြင်းကတော့ငြိမ်းချမ်းရေးပါပဲ။ဘယ်သူတူတယောက်မျှဒီတောင်ဝင်ကနေရှောင်ပြေးသွားလို့မရပါဘူး။ခက်ခဲတဲ့အချိန်တွေမှာပဲမဟုတ်ပါဘူး။ငြိမ်းချမ်းရေးကိုတည်ဆောက်တဲ့သူတွေဖြစ်ဖို့အစဉ်အမြဲငါတို့ဟာဖိတ်ခေါ်ခြင်းခံရပါတယ်။အခုလက်တလောပုပ်ယဟန်မင်းကြီးဖရန်စစ်ကမိတ္တဟာယနဲ့လူမြောက်ရေကက်သလစ်လှူရှားမှုမှာပြောသွားတဲ့စကားတွေကကျွန်ုပ်ရင်ကိုသိစေခဲ့ပါတယ်။အဲ့ဒီစကားတွေကတော့ငြိမ်းချမ်းရေးအတွက် prophet ပြုရာတွင်ကျွန်ုပ်နဲ့အတူလိုက်ပါရန်တင့်ကိုဖိတ်ခေါ်ပါတယ်။ခရစ်တော်ဟာငြိမ်းချမ်းခြင်းရဲ့အရှင်သခင်ဖြစ်ပါတယ်။ဘိုးရဲ့ရက်ဆက်ကြမ်းကြုတ်လာပြီးရန်လိုနေတဲ့ကဘာကြီးကကျွန်ုပ်ကိုအမှန်တကယ်ကြောက်လန့်စေပါတယ်။ကျွန်ုပ်တင့်ကိုအမှန်တိုင်းပြောရရင်ကျွန်ုပ်ကိုကြောက်လန့်စေပါတယ်။ကဘာစစ်ကြီးထဲမှာရှင်သန်နေရတာပါ။ကျွန်ုပ်တို့နေထိုင်တဲ့ကဘာတို့ရဲ့နေရာတော်တော်များများမှာဒုနဲ့ဒေရှိနေတဲ့ပြိပခတွေဟာအနာဂတ်မျိုးဆက်စစ်အားလုံးကိုကြောက်လန့်နေပါတယ်။ In the message for the celebration of the World Day of Peace 2022, which theme was Dialogue Between Generations, Education and Work, Tools for Building Lasting Peace, Pope Francis showed us a roadmap for our journey. He says, teaching and education as drivers of peace. Education and training are the main means of promoting integral human development. They make individuals freer and more responsible and are essential for the defense and promotion of peace. Teaching and education are the foundation of cohesive civil society, capable of generating hope, prosperity, and progress. တရက်တလ2022ခုနှစ်ကကမ္ဘာငြိမ်းချမ်းရေးနေ့သတင်းစကားမှာ၎င်းရဲ့အဓိကခေါင်းစဉ်ကတော့အလို့အကိုင်ပညာရေးနှင့်မျိုးဆက်သစ်ကြားဆွေးနွေးဖလှယ်ပြီးထာဝရငြိမ်းချမ်းရေးဖော်ဆောင်နီလန်းကိုပေးပဲဖြစ်ပါတယ်။ပုပ်ယဟန်မင်းကြီးဖရန်စစ်ကကျွန်ုပ်တို့အတွက်လမ်းပြမြေပုံတစ်ခုကိုပြသခဲ့ပါတယ်။အဲ့ဒါကတော့သင်ကြားရေးနှင့်ပညာရေးဟာငြိမ်းချမ်းရေးကိုမောင်းနေတဲ့သူများပင်ဖြစ်ပါတယ်။ပညာရေးနှင့်လေ့ကျင့်သင်ကြားပေးခြင်းဟာလူသားဘက်စုံဖွံ့ဖြိုးမှုအတွက်အဓိကနီလန်းများပင်ဖြစ်ပါတယ်။၎င်းတို့ဟာလူတဦးချင်းစီကိုပုံမလွတ်လပ်စေပြီးတာဝန်တည်တတ်မှုပိုရှိစေရန်နှင့်ငြိမ်းချမ်းရေးကိုကာကွယ်မြင့်တင်ရန်အတွက်မရှိမဖြစ်လိုအပ်သောအရာများပင်ဖြစ်ပါတယ်။သင်ကြားရေးနှင့်ပညာရေးသည်မျှော်လင့်ချက်တာယာဝပြောရေးနှင့်တိုးတက်ဖြစ်ထွန်းမှုကိုဖန်တီးပေးနိုင်သောစီးလုံးညီညွတ်သောလူပေါင်းအဖွဲ့အစည်းတစ်ခု၏အခြေခံအုတ်မြစ်များပင်ဖြစ်ပါတယ်။ In this way, we understand that the university is par excellence the place where consciences are formed amid intense debate and the demands of good, truth and beauty, and those of reality, with all its contradiction. We often fall into the prison of the deceptive hope of money, of success, of competitiveness, and of the culture of image, of the culture of like on social networks. In such a complex context, it is necessary to act with a healthy discernment on the basis of ethical and spiritual criteria. Great changes demand rethinking our mentality, our vision of the world, in order to recover the central value of the human person. ဤသို့ဖြင့်ကောင်းမြတ်ခြင်းတွေအမှန်တရားတွေအလှတရားတွေနဲ့လက်တွေ့ဖြစ်ရမှန်တွေကိုရယူတောင်းဆိုနိုင်ဖို့အတွက်
၎င်းတို့ရဲ့စန့်ကျင်ဘက်အရာတွေနဲ့အပြင်းထန်စကားရည်လူနေတဲ့ပွဲမှာအတိစိတ်တွေကိုပုံသွင်းပေးနေတဲ့အကောင်းဆုံးသောနေရာဟာတက္ကသိုလ်ပါဒီဝမ်းနဲ့ကြည်ကွဲစရာဖြစ်ရတွေနဲ့တွေ့ကြုံရပြီဆိုရင်မျော်လင့်ချက်အစစ်မှန်ကိုပေးတဲ့အရာနောက်ကိုသိမြင်ပြီးလိုက်လျှောက်တတ်အောင်ကြိုးစားရမှာဖြစ်ပါတယ်မကြာခဏဆိုသလိုကျွန်ုပ်တို့ဟာငွေကြေးအောင်မြင်မှုပြန်ဆိုင်မှု social networks တွေမှာရုပ်ပုံတွေ likes တွေနဲ့ရှင်သန်တက်တဲ့အလေးအထားတွေစသည်တို့ကပေးတဲ့အတူအယောင်မျှော်လင့်ချက်တွေအောက်မှာစုံနှောင်ခံကြရပါတယ်ထိုကဲ့သို့ရှုပ်ထွေးလာတဲ့အခြေအနေတစ်ခုမှာကိုကျင့်တရားနဲ့ဝိညာဉ်ရေးဆိုင်ရာစံတတ်မှတ်ချက်ပေါ်မှာခြေခံပြီးကောင်းမွန်တဲ့သုံးသက်ချက်တွေနဲ့ပြုမှုလှုပ်ဆောင်ဖို့လိုပါတယ်လူပုဂ္ဂိုလ်ရဲ့ဘ ਹੁ တန်ဖိုးကိုလည်းပြန်လဲရှိနိုင်ဖို့ကြီးမားတဲ့ပြောင်းလဲမှုတွေကစီးပွားရေးယဉ်ကျေးမှုလူမှုရေးဆိုင်ရာစံနမူနာတွေကိုပြန်လဲသုံးသပ်ဖို့လိုကြောင်းမိမောင်းထိုးပြနေပါတယ် To realize this work, we need real hope, because when hope is lacking, life is also lacking. We must try to recognize and follow what gives true hope. Faced with the many proposals of hope that are made to us, we must have the courage to verify experience. Speaking to a group of university students, Pope Francis said, "I'm convinced that the encounter with Jesus is a force of true personal and social renewal. This person can fill our hearts with joy and our lives with meaning. He does not disappoint and he does not betray. He is always with us. He acts with respect and discretion along the path of our life. He sustains us, especially when we feel lost or defeated, in moments of weakness and sin, to set us on our journey again. Do not be afraid to open yourself to the origin of the Holy Spirit, and if you receive the gift of faith, because faith is a gift, do not be afraid to open yourself to encounter with Christ and to deepen your relationship with Him. Faith never limits the scope of reason, but rather opens it up to an integral vision of man and reality, protecting us from the danger of reducing the person to human matter. With Jesus, difficulties do not disappear, but they are faced in a different way, without fear, without lying to oneself and to the others. They are faced with the light and the strength which come from Him. ထိုအလုပ်ကိုကောင်းထဲဖော်နိုင်ဖို့အတွက်စစ်မှန်တဲ့မျှော်လင့်ချက်လိုအပ်ပါတယ်။ဘာကြောင့်လဲဆိုရင်မျှော်လင့်ချက်မဲ့ရင်ဘဝလည်းမဲ့တတ်ပါတယ်။မျှော်လင့်ချက်တွေအများအပြားနဲ့မိတ်ဆက်ခံရတဲ့အခါလက်တွေ့ကြုံခံစားမိတာကိုပြန်လည်ဆန်းစစ်ရတဲ့တတ္တိရှိဖို့လိုပါတယ်။တက္ကသိုလ်ကျောင်းသားအဖွဲ့တစ်ဖွဲ့ကိုပုပ်ဖရန်စစ်ကဗာပြောခဲ့တဲ့ဆိုရင်သခင်ယေရှုနဲ့တွေ့ဆုံပြီးခြင်းဟာမိမိကိုယ်နဲ့လူအတိုင်းဝိုင်းကိုအမှန်တကယ်ပြန်လဲတည်လွင်စေတဲ့တွန်းအားပဲဖြစ်တယ်ဆိုတာကျွန်ုပ်ရဲရဲကြီးယုံကြည်ပါတယ်။ဤပုဂ္ဂိုလ်သခင်ခရစ်တော်ဟာကျွန်ုပ်တို့ရဲ့နှလုံးသားကိုဝမ်းမြောက်ခြင်းနဲ့ပြည့်စုံသလိုပဲကျွန်ုပ်တို့ရဲ့ဘဝတွေကိုလည်းအတိတ်ပဲနဲ့ပြည့်ဝစေပါတယ်။သူဟာဘယ်တော့မှစိတ်ပြတ်အာရုံခြင်းသစ္စာပေါက်ခြင်းမရှိပါဘူး။သူဟာကျွန်ုပ်တို့နဲ့အတူအမြဲရှိပါတယ်။သူဟာကျွန်ုပ်တို့ရဲ့ဘဝတစ်လျှောက်မှာတိုးတိတ်ရိုသေစွာနဲ့ပြုမှုလှုပ်ဆောင်တတ်ပါတယ်။အထူးသဖြင့်ကျွန်ုပ်တို့လမ်းပြောက်နေတဲ့အချိန်တွေကြရှုံးတဲ့အချိန်တွေအားနည်းမှုတွေနဲ့အပြစ်တွေထဲမှာရှိနေတဲ့အချိန်တွေမှာကျွန်ုပ်တို့ခရီးလမ်းကိုပြန်လည်ဆက်ရှောင်နိုင်ဖို့ကူညီပေးပါတယ်။တန်ရှင်းသောဝိညာဉ်တော်ရဲ့မြင်ကွင်းတော်ထဲကိုတင့်ကိုယ်တင်ဖွင့်လှစ်ပေးဖို့မကြောက်ရွံ့ပါနဲ့။ယုံကြည်ခြင်းလက်ဆောင်ကိုခံယူပါ။ယုံကြည်ခြင်းဟာလက်ဆောင်ဖြစ်ပါတယ်။သခင်ခရစ်တော်နဲ့တွေ့ဆုံခြင်းစီသို့တင့်ကိုယ်တင်ဖွင့်လှစ်ထားပေးဖို့နဲ့သူနဲ့တင့်ရဲ့ဆက်ဆံရေးကိုပုံမနှက်ဆိုင်အောင်လုပ်ဖို့မကြောက်ရွံ့ပါနဲ့။ယုံကြည်ခြင်းဟာ
လူအုံနောက်ရဲ့သုံးသက်စင်ကျင်နိုင်စွမ်းနယ်ပယ်ကိုမကန့်တက်တဲ့အပြင်လူဘဝနဲ့ပဂတိအမှန်တရားတို့ရဲ့စုံလင်သောအမြင်ဘက်သို့တိုင်အောင်လမ်းဖွင့်ပေးပါတယ်။ဒီအပြင်လူပုဂ္ဂိုလ်ကိုလူရုပ်ဝတ္ထုအဆင့်သို့ဆွဲချသည့်အန္တရာယ်မှလည်းကျွန်ုပ်တို့ကိုကာကွယ်ပေးပါတယ်။အခက်အခဲတွေကခရစ်တော်နဲ့အတူကွယ်ပြောက်မသွားပေမဲ့မိမိကိုယ်ကိုအာမကိုအခြားသူပေါ်အမိသဟဲမပြုဘဲရင်ဆိုင်နိုင်တဲ့နီလန်းတစ်ခုရှိပါတယ်။ထိုနည်းကတော့သခင်ခရစ်တော်ထံမှလာတဲ့အလင်းနဲ့ခွန်အားတကိုးတို့ဖြင့်ပြဿနာများကိုရင်ဆိုင်ဖြေရှင်းခြင်းသာဖြစ်ပါတယ်။ I address to you the same wish that the Pope addressed to those students, to become workers of intellectual charity, starting from the university itself, so that it may be a place of the formation of knowledge in the fullest sense of the term, and of the integral education of the person. In this light, the university offers its singular and indispensable contribution to the renewal of society. The university can also be the setting that fosters a culture of encounter and of welcome for people from different cultural and religious traditions. We are called to understand and appreciate the values of others, overcoming the temptation of indifference and fear. Never be afraid of encounter, of dialogue, of debate. Pope Francis ကအဲ့ဒီကျောင်းသားတွေအတွက်ပြုခဲ့တဲ့ဆန္ဒမူလေးကိုကျွန်ုပ်လည်းတင်တို့အတွက်ပြန်လည်ဆန္ဒပြုပြစေ။ညာနာပညာဒါနလုပ်သားတွေဖြစ်ကြပါစေ။တက္ကသိုလ်ကြီးသည်လည်းအသိပညာသင်ကြားပြိုးထောင်ပေးသည့်နေရာဖြစ်သည့်လျောက်ပြေဝသောအသိပညာနှင့်လူပုဂ္ဂိုလ်ဆိုင်ရာစုံလင်သောပညာရေးကိုသင်ကြားပေးရနေရာဖြစ်ပါစေ။ဤသို့ဖြင့်တက္ကသိုလ်သည်၎င်း၏တစ်ခုတည်းသောနှင့်မဖြစ်မနေပါဝင်စက္ကရမိအရာဖြင့်လူအတိုင်းဝိုင်းကိုပြန်လည်မွမ်းမံပေးပါလိမ့်မယ်။တက္ကသိုလ်ဟာမတူညီသောရိုးရာယဉ်ကျေးမှုတွေစုံတွေ့ရာနှင့်မတူညီသောယဉ်ကျေးမှုဘာသာရေးထုံးတမ်းအစဉ်လာရှိသူများတို့ကိုကြိုးဆိုလက်ခံတွေ့ဆုံပေးခြင်းတို့ကိုအားပေးသည့်နေရာလေးဖြစ်ပါတယ်။ကျွန်ုပ်တို့တွေဟာလစ်လျူရှုခြင်းကြောက်ရွံ့ခြင်းစိတ်တို့ကိုကြုံလွန်ပြီးအခြားသူများ၏တန်ဖိုးများကိုလည်းနားလည်အတိမတ်ပြုပေးတတ်ရပါမယ်။ဘယ်သောအခါမှသူတစ်ပါးနဲ့တွေ့ဆုံဖို့ဆွေးနွေးတိုင်ပင်ဖို့အငင်းခုန်လုပ်ဖို့မကြောက်ပါနဲ့။ In conclusion, true human growth develops the spirit of solidarity. Solidarity creates peace and hope. And you, especially you who receive your degree certificate today, have a responsibility to leave a good mark on history. You are the bricks of the house of the future. And this house must be built on a solid foundation. Never stop looking for it. I thank you wholeheartedly for this meeting and for your kindly attention. May the hope be the light which always shines on your studies and your commitment. I wish that this university can grow and offer a great number of students the opportunity for an integral education at the service of the entire country. Mingalabar Jesu Timbare. စစ်မှန်သောလူသားဆိုင်ရာရှင်သန်တိုးပွားမှုဟာတစည်းတစ်လုံးတည်းစိတ်ဓာတ်၌သာဖြစ်ထွန်းပါလိမ့်မယ်။တစည်းတစ်လုံးတည်းနေခြင်းသည်ငြိမ်းချမ်းခြင်းနှင့်မျှော်လင့်ခြင်းတို့ကိုဖန်တီးပေးပါတယ်။အထူးသဖြင့်ဒီကနေ့ပွဲလက်မှတ်ကိုလက်ခံယူကြတဲ့သင်တို့တွေဟာသမိုင်းစာမျက်နှာထက်မှာအမှတ်လက္ခဏာလှလှလေးတွေခြံထားတတ်ကြဖို့တာဝန်ရှိပါတယ်။သင်တို့ဟာအနာဂတ်ရဲ့အုတ်ခဲလေးတွေဖြစ်ပါတယ်။အဲ့ဒီအင်ကိုခိုင်မာတဲ့အုတ်မြစ်ပေါ်မှာစောက်ကြပါဘယ်တော့မှလက်မလျှော့ပါနဲ့သင်တို့ရဲ့ဂရုတစိုက်နားထောင်ပေးခြင်းနဲ့ဒီတွေ့ဆုံပွဲလေးအတွက်တကယ်ပဲနှလုံးသားထဲကလှိုက်လိုက်လဲလဲကျေးဇူးတင်ပါတယ်သင်တို့ရဲ့စာပေလေ့လာခြင်းနဲ့သင်တို့ရဲ့စိတ်ဆန္ဒတွေပေါ်မျှော်လင့်ခြင်းသည်အမြဲတမ်းထွန်းလင်းစေသောအလင်းရောင်ဖြစ်ပါစေဒီတက္ကသိုလ်ကြီးသည်လည်းပုံမတိုးတက်ဖြစ်ထွန်းပြီးပုံများပြားသောကျောင်းသူကျောင်းသားတွေကိုဒီနိုင်ငံတစ်ခုလုံးကိုအကျိုးပြုစေဖို့စုံလင်သောပညာရေးအခွင့်အလမ်းတွေပေးကမ်းနိုင်ပါစေလို့ဆန္ဒပြုလိုက်ပါတယ်
မိခွန်းပြောကြားပေးတော့ Monsignor Andrea အားကျေးဇူးအထူးတင်ရှိပါတယ်ရှင်